UK match day ဘောလုံးချင်းပြိတက်တွေအားလုံးမင်္ဂလာပါခင်ဗျာဒီတစ်ပတ်ကတော့ England Premier League ပွဲစဉ်တွေပြန်ကပါပြီဥရောပမှာလည်းစိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေလည်းကံဖို့ရှိပါတယ်ဒီတစ်ပတ်အတွင်းကစားမဲ့ England Premier League နဲ့စိတ်ဝင်စားစရာဥရောပပွဲစဉ်တွေအကြောင်းကိုဒီကနေ့ကျွန်တော်ပြောပြမှာပေါ့ပထမဆုံးအနေနဲ့ England Premier League ကပွဲစဉ်24ကစားပြီးတဲ့အချိန်မှာ Liverpool ကရမှတ်80ထိရပြီးတော့ဒုတိယနေရာက Manchester City ကို19မှတ်ထိဖြတ်ထားပါတယ်Liverpool အနေနဲ့ဒီနေ့ရသည်သူတို့ရင်ဆိုင်ခဲ့တဲ့ Premier League အသင်းတွေအားလုံးကိုတရားသီတွင်းမှာပဲအားလုံးကိုနိုင်ခဲ့တယ်ဆိုတဲ့စံချိန်ရခဲ့တယ်ဒါဟာသမိုင်းတစ်ချောင်းမှာပထမဆုံးချိန်ပါဒီတစ်ပတ်အတွင်းကစားမဲ့ England Premier League ပွဲစဉ်တွေကိုကြည့်ရင်ပွဲစဉ်25မှာအဖွင့်ပွဲဖြစ် Leicester City နဲ့ Chelsea တို့ရဲ့ပွဲရှိပါတယ်ဒီပွဲကတော့စနေနေ့ရဲ့အစောဆုံးပွဲပါကျွန်တော်တို့စံတော်ချိန် England မှာဆိုရင်တော့12နာရီခွဲပါမြန်မာစံတော်ချိန်ဆိုရင်တော့ည9နာရီမှာကန်ပါပါLeicester City ရဲ့ကွင်းမှာကံမှာပါ Leicester နဲ့ Chelsea ကလက်ရှိမှာ Champions League ဝင်ခွင့်အတွက်အဆင့်3နဲ့4နေရာအတွက်ဝင်ရောက်ဖို့အတွက် position အပြင်ရှိနေကြတဲ့အနေအထားမှာတကယ်လို့များ Leicester ဟာအဲ့ပွဲကိုနိုင်ခဲ့လို့ရှိရင်စက်တမတ်ထိဖြတ်လိုက်မယ်ဒါဆိုရင်သူတို့တို့အတွက်ဒီနေ့ရသည် Champions League ဝင်ခွင့်တော်တော်ကိုအခြေအနေကောင်းသွားနိုင်မယ်အနေအထားမျိုး Chelsea ဘက်ကကြည့်တော့ဒီပွဲနိုင်လဲလို့ရှိရင် Leicester ကို10မှတ်ကနေ9မှတ်ဆိုတဲ့အနေအထားကနေသူတို့တို့လည်းအရန်ကိုရည်ကြီးတဲ့ပွဲဖြစ်နေတယ်ဆိုတော့အပြာ double swing လို့ပြောလို့ရတယ်ကတပွဲရှုံးလိုက်တာ ਨੇ 6 match different ဖြစ်သွားနိုင်တဲ့ပုံစံမျိုးဒါမဲ့ခတ်တာကဒီနှစ်သင်းရဲ့လက်ရှိအနေအထားမှာ Leicester အသင်းက Chelsea နဲ့ကစားခဲ့တဲ့နောက်ဆုံး4ပွဲသလုံးကိုရှုံးပွဲမရှိထားဘူး Chelsea ကတော့ Leicester ကိုဖလားပွဲမှာနိုင်ထားပေမဲ့နောက်ဆုံး4ပွဲဆက်တော့မနိုင်ထားဘူးပြီးခဲ့တဲ့ရာသီဒီနှစ်ရာသီအိမ်ခွင့်မှာလည်းတေးကြထားတယ်ဒီချက်ကတော့ Leicester နဲ့ Chelsea တို့အဓိကအရေးပါတာပေါ့နောက်တစ်ခုကIbrahim ကြံ့ခိုင်မှုရှိမရှိကလည်းစောင့်ကြည့်ရမယ်။ report တွေမှာတော့ Ibrahim ပြန်ကစားနိုင်ပွဲရှိရလို့ပြောထားပေမဲ့ Lambert ကတော့အခုချိန်ထိတော့ဘာမှမလုပ်ထားသေးဘူး။ဆိုတော့ Chelsea ရဲ့ Leicester ပွဲကတော့တကယ်ကိုအရေးကြီးပါတဲ့အစောဆုံးပွဲဖြစ်လို့မာဆန်တို့ချင်းည9နာရီပေါ့ Chelsea အတွက်တကယ်ကိုအရေးပါတယ်လို့ Leicester အတွက်လည်း Champions League ဝင်ခွင့်ကဒီပွဲနိုင်လိုက်လို့ရှိရင်သူတို့တက်တော်အခြေအနေကောင်းသွားမယ်။ Tottenham Hotspur တို့အောက်က Wolverhampton တို့ Manchester United တခြားအသင်းတွေကတော့ Chelsea ကိုအနိုင်ရစေချင်တယ်။ဘာကြောင့်လဲ?gap ကကလိုးဖြစ်သွားအောင်လို့ဘာပဲဖြစ်ဖြစ်အကျိတ်နဲ့ရှိမဲ့ပွဲပဲ Brandon Rodgers အတွက်လည်း Champions League ဝင်ခွင့်ကိုအမှားမခံနိုင်တဲ့ဒီနေရာမှာဒီပွဲကမဖြစ်မနေအနိုင်လိုအပ်တယ်လို့ Chelsea အတွက်လည်းမဖြစ်မနေအနိုင်လိုအပ်ပါတယ်ဟိုတနေ့က Aston Villa နဲ့ပွဲမှာ Brandon Rodgers ရဲ့အသင်းရှုံးထားတာကိုတော့တစ်ချက်သတိပြုစရာပါဘာဖြစ်ဖြစ်ဒီပွဲကတော့ပွဲကြီးပွဲကောင်းပါမြန်မာစံတော်ချိန်ည9နာရီခွဲမှာတော့ဇယားထိပ်မှာအမှတ်တွေအများကြီးဖြတ်ထားတယ် Liverpool က Southampton ကို Anfield ကွင်းမှာကမ်းမယ်သူတို့ကတော့အဲ့ပွဲစဉ်တွေမှာတပွဲပါဝင်ပေါ့ပြီးတော့မှတစ်ချိန်တည်းမှာပဲတခြားပွဲစဉ်တွေရှိတယ်လစ်ဗာပူးအနေနဲ့အမှန်တမ်းပြောရင်ဆမ်ဒန်ဟာဟုတ်တယ်အသင်းကြီးတွေနဲ့ပွဲမှာရလဒ်တွေကောင်းတယ်အဝေးကွင်းတွေမှာလည်းနိုင်ပွဲတွေဆက်နေတယ်ခြေစွမ်းတည်ငြိမ်တဲ့အသင်းတစ်သင်းဖြစ်တာကြောင့်လစ်ဗာပူးကပို့လို့မရဘူးဆိုပေမဲ့လက်ရှိလစ်ဗာပူးရဲ့ခြေစွမ်းကဘလို့ကန်ကန်နိုင်နေတာဗျာပွဲတိုင်းကိုနိုင်တယ်ပွဲတိုင်းကို clean sheet တွေလည်းတော်တော်လေးကိုရပြီးတော့နိုင်ရနေတဲ့အသင်းတစ်သင်းဖြစ်တဲ့ကြောင့်လစ်ဗာပူးအတွက်နောက်ထပ်နိုင်ပွဲတစ်ပွဲကိုလွယ်လွယ်ကူကူနဲ့ရမယ်ပွဲမျိုးပါဒါမဲ့ Jurgen Klopp rotate လုပ်မယ်ဆိုရင်တော့တမျိုးပေါ့ဒါမဲ့သေချာတာတော့ Liverpool အတွက်တော့တိတ်ပြီးခက်ခဲပွဲမဟုတ်ဘူးဗျအဲ့ပွဲကမြန်မာစံတော်ချိန်ည9နာရီခွဲမှာကပ်မှာတစ်ချိန်တည်းမှာပဲဟိုဘယ်လိုပြောမလဲဘုံမောင်းနဲ့ Aston Villa နဲ့ကပ်မယ် Crystal Palace နဲ့ Sheffield United ရဲ့ပွဲရှိတယ် Newcastle နဲ့ Norwich City ရဲ့ပွဲအပြင် Watford နဲ့ Everton ရဲ့ပွဲရဲ့ Watford နဲ့ Brighton ရဲ့ပွဲဆိုပြီးဒီပွဲတွေအားလုံးကိုည9နာရီခွဲမှာတပြိုင်နက်ကပ်မှာမြန်မာစံတော်ချိန်ည12နာရီမှာတော့Manchester United နဲ့ Wolverhampton တို့ရဲ့ပွဲရှိတယ်။ဒီပွဲက United တွေ့ Wolverhampton ဟာခက်ခဲတဲ့ပြိုင်ဘက်အသင်းဖြစ်တယ်လို့ဒီပွဲမှာနောက်ထပ် interesting ဖြစ်တာက Manchester United ပြည်သက်တွေက58မိနစ်မှာပွဲတွင်းကနေဒီဆန္ဒပြတဲ့အနေနဲ့ထွက်သွားမယ်ဆိုပြီးတော့ထူယုံပြီးတော့သဘောတူညီမှုရထားတယ်။ဆိုတော့ဒါကတော့ interesting ပေါ့။ဘာကြောင့်လဲဆိုတော့ Liverpool က2016ခုနှစ်တုန်းက ticket price နဲ့ပတ်သက်ပြီးတော့မင်းက90ကျော်မှာထွက်သွားခဲ့ဘူးတယ်အဲ့ဘက်မှာလီဗာပူးကဆန်ဒါလန်ထင်တယ်ကျွန်တော်ထင်တော့အဲ့ဘက်မှာလီဗာပူးကတည်ကျသွားတာလားမသိဘူးသူတို့နိုင်ပြီးတော့မှဆိုတော့ပိတက်တရားလည်းလုံးဝကိုတည်တာရဗျာအဖက်ဖြစ်စေတယ်လက်ရှိခြေလွှမ်းရဘူဘာဟန်တန်ဟာဟိုတနေ့ကလီဗာပူးကိုရှုံးခဲ့တယ်မန်ချက်စတာယူနိုက်တက်ကိုရှုံးတယ်အသင်းကြီးတွေကိုရှုံးထားပေမဲ့သူတို့ကစားခဲ့တဲ့ခြေလွှမ်းမညံဘူးဗျကစားပုံကောင်းတယ်တည်ငြိမ်တယ်ဒါမဲ့ဘယ်လိုပြောမလဲ sloppy အမားလေးတွေကြောင့်ပေါ့ယူနိုက်တက်ကအခုမန်စီးတီးကိုနိုင်ထားတယ်ပထမကြိုးကတော့ရှုံးတာပဲမန်စီးတီးကိုနိုင်တယ်ဝူဖ်ကိုနိုင်ထားတဲ့ FA Cup အပွဲတွေပဲကြည့်လို့ရှိရင် Manchester United ဟာတဖြည်းဖြည်းနဲ့ solid ဖြစ်လာတယ် Wolverhampton ရဲ့ပွဲမှာ Bruno Fernandes ပါဖို့မပါဖို့ကတော့မသေးကြဘူးတချို့ report တွေမှာတော့အရန်လောက်ဖြစ်ပွဲထွက်လာနိုင်တယ်လို့ပြောထားတယ်ဒီပွဲကမြန်မာစံတော်ချိန်ည7:00မှာကပ်မှာပါ
မန်ချက်စတာယူနိုက်တက်လည်းအရေးပါသလိုအမှုဆောင်ချုပ်အက်ဒ်ဝူဒ်ဟူကိုဆန္ဒပြဖို့အတွက်မိနစ်58မိနစ်မှာပလန်ရှိတယ်ဆိုတာလည်းကြားထားပါတယ်ဆိုတော့ဒီပွဲကတော့ interesting ပါ Sunday မှာတော့ Arsenal ကဘန်လီနဲ့တွားကန်ရမယ်ပြီးတော့မှ Tottenham Hotspur နဲ့ Manchester City ရဲ့ပွဲ Super Sunday မှာနှစ်ပွဲရှိတယ်ပထမပွဲကတော့မြန်မာစံတော်ချိန်ည8ခွဲမှာကန်ပါဘန်လီရဲ့ကွင်းမှာလက်ရှိဘန်လီဟာ Old Trafford မှာ Manchester United ကိုနိုင်ထားတဲ့အသင်းစိတ်သက်ပိုင်းဆိုင်ရာတက်ကြွနေတယ်ရလက်တွေကောင်းနေတယ်ဆိုပေမဲ့တစ်ဖက်က Arsenal ကလည်း Mikel Arteta ရဲ့အသင်းကလည်းတောက်လျှောက်ရလက်ကောင်းပြီးတော့အသင်းကဖုံပြန်ရနေတယ်ဗျနိုင်ပွဲတော့မရသေးဘူးကစားပုံတိုးတက်လာတယ်ဆိုတော့ကြိတ်နေရှိနိုင်မဲ့ပွဲမျိုးနောက်တစ်ခုကဒီနှစ်သင်းရဲ့လက်ရှိဖုံအပြင်သူတို့နှစ်သင်းတွေ့ခဲ့တဲ့ head to head ရ Arsenal ဟာနောက်ဆုံး6ပွဲဆက်တိုက်ဘန်လီကိုနိုင်ထားတယ်အင်ကွင်းရောအဝေးကွင်းရောဒီတစ်ချက်ကတကယ်အဆုံးဖြတ်ပေးနိုင်တယ်နောက်တစ်ခုက Arsenal ခံစစ်ပိုင်းမှာ David Luiz ပြန်ပါမှာပွဲပယ်ခံထားရတာပြည့်ပြီသူပြန်ပါမယ်အဘမီယန်လည်းပြန်ပါမယ်ဆိုရင် Arsenal ဘက်ကလူဆုံနိုင်တယ်ဆိုတော့ဘန်လီကွင်းမှာဖြစ်တဲ့အကြောင်းဘယ်တော့ခါပြည့်ပြည့်လွယ်လွယ်ကူကူစားရတာတော့မဟုတ်ဘူးခက်ခဲကစားရမှာပဲဘာဖြစ်ဖြစ်ဒါကတော့ Arsenal အတွက်နောက်ထပ်ဆန်းတက်ရမယ်ပွဲပါဒီပွဲကတော့မြန်မာစံတော်ချိန်ည8:00နာရီခွဲမှာကန်ပါမြန်မာစံတော်ချိန်ည17:00နာရီမှာ Tottenham Hotspur နဲ့ Manchester City တို့ရဲ့ပွဲရှိပါတယ်ဖက်ဂွာဒီယိုလာရဲ့ပွဲတင်ကဟိုတနေ့ကပူတူတူနင်းနွေးဒါ Manchester Derby မှာရှုံးထားတယ်ဆိုတော့သူတို့အတွက်ဘယ်လို response လုပ်မလဲဆိုတဲ့အနေထားစောင့်ကြည့်ရမယ်ကွာဒီလိုရဲ့အသင်းကလက်ရှိမှာလီဗာပူးကိုမမီတော့တာတော့တေးကြတယ်ဒါပေမဲ့သူတို့တေးကြပေါ့အဆင့်နှစ်ကိုပန်းဝင်မှုနောက်ပိုင်းပွဲတွေမှာသူတို့ rotate လုပ်နိုင်မှုတော့တဖြည်းဖြည်းနဲ့ Champions League secure ဖြစ်နိုင်မှုတော့သူတို့ကစားမှာပဲဆိုတော့ Spurs ဘက်ကကြည့်တော့ကစားပုံကတိတ်ပြီးဆွဲမှတ်စရာမရှိဘူးကောင်းလိုက်မကောင်းလိုက်အိမ်ကွင်းမှာဆို struggle ဖြစ်တယ်အိမ်ကွင်းမှာတော့သူတို့ struggle ဖြစ်နေတယ် Jose Mourinho ရဲ့အသင်းကတဖြည်းဖြည်းနဲ့တည်ငြိမ်လာမယ့်ကြာအခုချိန်မှာ struggle ဖြစ်နေအထူးသဖြင့် Hurricane Dan ရနေတာဟာသူတို့တိုက်ရှစ်ပိုင်းအတွက်ခက်ခဲတယ်ဒါပေမဲ့Tottenham Hotspur ကမန်ချက်စတာစီးတီးနဲ့ကန်နိုင်အမြဲကိုဒုက္ခပေးလို့ရှိတဲ့အသင်းပေါ့ဒီတစ်ချက်ကတော့နည်းနည်းလေးတော့ပြောင်းလဲဖြစ်လာနိုင်တယ်ဒါပေမဲ့ Hurricane မပါတဲ့အသင်းဖြစ်တဲ့ကြောင့် Spurs ရဲ့တိုက်စစ်ပိုင်းကတော့အားနည်းနေမှာပဲဒီပွဲကတော့ Manchester City အတွက်အခွင့်အရေးတာနိုင်တယ်ဒီပွဲကမြန်မာစံတော်ချိန်ည7:00နာရီမှာကန်မှာပါ England Premier League ထဲမှာပါလက်ရှိပွဲစဉ်24ပြီးမှ Liverpool ကရမှတ်90ထိရထားပြီးတော့ဒုတိယနေရာက Manchester City ကို16မှတ်ဖြတ်ထားပါတယ် Manchester City ကအဆင့်နဲ့မှာ52မှတ်ရထားပြီး Leicester City က48မှတ် Chelsea ကအဆင့်4နေရာကနေရမှတ်40ရထားပါတယ်အဆင့်5အဆင့်6အဆင့်9ဖြစ်တဲ့ Manchester United Tottenham Hotspur နဲ့ Wolverhampton တို့အားလုံးက34မှတ်စီရပြီးတော့ Arsenal ကအဆင့်10မှာရမှတ်30ရထားပါတယ်ကိုအများဆုံးတွင်းထားသူများစင်းတို့ကြည့်ရင်ဂျေမီဗာဒီက18ဂိုးတွင်းပြီးတော့ထိပ်ဆုံးမှာရှိပြီးတော့ဆာဂျီယိုအဂွဲရိုက16ဂိုးပြီးတော့မှအဘမီယန်တို့ဒန်နီအင်းစ်တို့မာကက်စ်ရက်ရှ်ဖို့တို့ဒီကစားမတွေအကုန်လုံးကတော့14ဂိုးစီတွင်းထားပါတယ်ဒါကတော့အင်္ဂလန်ပရီးမီယာလိဘောလာလီဂါဘက်ကိုကြည့်ရင်ပွဲကောင်းတစ်ပွဲရှိပါတယ်အဲ့ဒါကဘာလဲဆိုမက်ဒရစ်ဒါဘီပွဲပါစနေနေ့မှာပဲကံမယ်မြန်မာစံတော်ချိန်ည9နာရီခွဲမှာကံမှာပါရိုင်ယယ်မက်ဒရစ်နဲ့အက်တလက်တီကိုမက်ဒရစ်ဇီဒန်ရဲ့အသင်းကအခုနောက်ဆုံးပွဲ20မှာ15ပွဲနိုင်5ပွဲတေးချထားတယ်ရှုံးပွဲမရှိကစားထားသလိုကလင်းရှိ10ပွဲရထားတယ်ဇီဒန်ရဲ့အသင်းကတောက်လျှောက်ရလက်ကောင်းလို့ခြေစွမ်းပိုင်းနဲ့တော်တော်တည်ငြိမ်နေအထူးသဖြင့်ခန်းစစ်ကအရန် solid ဖြစ်လာတယ်သူနဲ့ဆန့်ကျင်ဘက်အက်တလက်တီကိုမက်ဒရစ်ကဒုနောက်ပိုင်းပွဲတွေမှာယုံကန်ရသူကစားပုံကလည်းတိတ်ဆွဲမဆရာတော့မရှိဘူးအက်တလက်တီကိုမက်ဒရစ်မှာဒီအထူးသဖြင့်တိုက်စစ်ပိုင်းမှာဒီဂျောဖီလစ်ပါဖို့မတေးချသလိုဒီမိုရာတာရဲ့ခြေစွမ်းတိုက်စစ်ပိုင်းကအရန်ကိုတည်တသာအားနည်းနေတဲ့အနေထားပါမက်ဒရစ်ဒါဘီဖြစ်တဲ့အတွက်ကြောင့်ဘယ်တော့ခါမှလွယ်လွယ်ကူတော့မဟုတ်ဘူးဒါပေမဲ့အဲ့ပွဲကလက်ရှိဇီဒန်ရဲ့အသင်းရဲ့ခြေစွမ်းတည်ငြိမ်နေတဲ့အနေအထားနဲ့လာလီဂါကိုဥဆောင်နေတဲ့အခွင့်အရေးမှာအကောင်းဆုံးတော့ဆက်ပြီးအသုံးချမှာပဲအိမ်ကွင်းမှာကန်ရမယ်ဆန်တီယာဂိုဘာနေဘေးမှာကန်ရမယ်ဒီပွဲမှာဇီဒန်အတွက်ဘာဆက်လုပ်ပြမလဲဆိုတာစောင့်ကြည့်ရမှာမြန်မာစံတော်ချိန်အပြင်ည9နာရီခွဲပါဒါကစနေနေ့ပေါ့ Sunday မှာတော့သူ့ရဲ့ပြိုင်ဘက်ဘာစီလိုနာကအိမ်ကွင်းမှာ Levante နဲ့ကန်ရမယ်အဲ့ပွဲကကျွန်တော်တို့ UK မှာဆိုရင်ည8နာရီကန်မယ်မြန်မာစံတော်ချိန်အပြင်နက်နက်2နာရီခွဲမှာကန်မယ်လက်ရှိဂျာရဲ့မှာတော့ဘာစီလိုနာဟာ Liganes ကို5ဂိုးပြတ်နေနိုင်တဲ့ပွဲမှာ Messi တို့ဘာလို့ဂိုးတွေပါတွင်းထားတယ်နီးပြရလဲ position different ပုံစံပြောင်းထားတယ်အပြောင်းလဲတွေလို့သူတို့ကစားကွက်တွေလည်းဆန်းထားတဲ့နေဒါကြောင့်ဒီပွဲကတော့ဘာစီလိုနာလွယ်လွယ်ကူကူပဲနိုင်မယ်လို့ကျွန်တော်တို့ထင်ပါတယ် La Liga မှာပွဲစဉ်မှာ Real Madrid က46မှတ်နဲ့ဥဆောင်နေပြီးတော့ Barcelona ကတော့43မှတ်ပဲရပြီးတော့ဒုတိယနေရာမှာ3မှတ်ကွာပါတယ် Atletico Madrid ကတော့36မှတ်နဲ့10မှတ်အကွာမှာအဆင့်5နေရာမှာရှိပါတယ် La Liga မှာဆိုရင်တော့ Messi က14ဂိုးသွင်းပြီးအများဆုံးဂိုးသွင်းထားသလို Karim Benzema က12ဂိုးနဲ့ဒုတိယအများဆုံးသွင်းထားပါတယ်တခါ Bundesliga ဘက်ကိုကြည့်ရင် RB Leipzig နဲ့ Mönchengladbach ရဲ့ပွဲလည်းရှိတယ်ဗျာနှစ်သင်းလုံးကတော့ဇာတ်ထိတ်နာကအသင်းနေဖြစ်တဲ့အကြောင်းပွဲကောင်းနေကမ်းပါဒီပွဲကစနေနေ့ရဲ့
မြန်မာစံတော်ချိန်ဆိုရင်တော့ည7နာရီမှာကမ်းပါဒီစံတော်ချိန်ဆိုတော့ညနေ9နာရီခွဲပေါ့ဒီပွဲရှိတယ်ဗျတစ်ချိန်ထဲမှာပဲအီတလီစီးရီးယားဘက်မှာဆိုရင်ဘယ်လိုပြောမလဲယူဗန်တက်စ်ကဆန်ဒေးမှာဖီရင်တီနာနဲ့ကမ်းပါပါလက်ရှိမှာတော့ခရစ်စတီယာနိုရိုနယ်ဒိုကဂိုးမြူးနေတယ်ဟိုတစ်ဘက်ကနာပိုလီကိုရှုံးလိုက်တော့သူတို့ဒီပွဲကိုပြန်နိုင်ဖို့လိုအပ်နေတယ်ဘာကြောင့်လဲအင်တာမီလန်နဲ့ကအမှတ်ကတိတ်မကွာဘူးတစ်ချိန်ထဲမှာရိုနယ်ဒိုဂိုးမြူးနေတဲ့ထားကထိတ်ကအီမိုဘီလီကိုလိုက်ရတော့မယ်လက်ရှိနေထားရJuventus အနေနဲ့အင်ကွင်းမှာတော့ Fiorentina ကိုနိုင်ဖို့ဆိုတော့တိတ်မြခက်ခဲဘူးလို့ထင်တယ်။အဓိကက all about က Cristiano Ronaldo ပဲ goal ဘယ်လောက်တွင်းနိုင်မလဲ၊သူဘယ်လိုဆက်ချစ်ဆံပြီးဆန်းချင်းနေချိုးမလဲ၊ဘယ်လောက်ထိထပ်ပြီးတွင်းနိုင်မလဲဆိုတော့ကြည့်ရမယ်။ဘာကြောင့်လဲဆိုတော့ Immobile က23 goal, Ronaldo က18 goal နဲ့ Lukaku က14 goal တွင်းထားတယ်။ဒါကလက်ရှိအနေထားပါ။ဆိုတော့ကျွန်တော်ပြောချင်တာပေါ့ဒီတစ်ပတ်အတွင်းမှာ Premier League အပြင်ပွဲကောင်းတွေအများကြီးရှိတဲ့အတွက်ကြောင့်စိတ်ဝင်စားစရာရတဲ့တစ်ပတ်ကိုလည်းဆက်ပြီးတွေ့ရအောင်ပါ။ဘာဖြစ်ဖြစ်ကျွန်တော်ရဲ့ UK မရှိရဲ့ Facebook နဲ့ YouTube Channel တွေကိုအမြဲအားပေးကြတဲ့မြန်မာနိုင်ငံကဘလုံးပြည့်တက်တွေကဘာရဲ့ကဘလုံးပြည့်တက်တွေကိုအားလုံးကိုကျေးဇူးတင်ကြောင်းပြောရင်လည်းကျွန်တော်ရဲ့ season ကိုအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ။